စကိုင်းတိုင်းဒေသကြီးတရားဥပဒေစိုးမိုးရေးဌာနကိုတနည်းအတွင်းတိုင်ကြားမှုပေါင်း100ကျော်ရရှိခဲ့ပြီးအဲ့ဒီအနက်80ခန်းကိုဖြည့်ရှင်းပေးခဲ့တယ်လို့တိုင်းဒေသကြီးတရားဥပဒေစိုးမိုးမှုနဲ့တရားမျှတမှုများဆိုင်ရာညီနိုင်ပေါင်းဆက်ရေးအဖွဲ့ကောင်ဆောင်ဦးမိုးကျော်သူကပြောပါရတယ်။အဲ့လိုတိုင်ကြားမှုတွေထဲမှာတရားရေးနဲ့ပတ်သက်တဲ့တိုင်ကြားစာအများဆုံးဖြစ်ပြီးဒုတိယအများဆုံးကတော့ရဲတပ်ဖွဲ့တွေနဲ့ပတ်သက်တဲ့တိုင်ကြားစာဖြစ်ခါတတိယကတော့လေယာဉ်မြေနဲ့ပတ်သက်တဲ့တိုင်ကြားစာဖြစ်တယ်လို့ဦးမိုးကျော်သူကပြောပါရတယ်။အဲဒီကအားဖြင့်ဆိုတာတရားရုံးဆုံးဖြတ်ချက်တွေအပေါ်မှာမကျေနပ်လို့တိုင်တဲ့ဟာကတရားရေးဆက်ကတိုင်တဲ့ဟာပေါ့နောက်တစ်ခါဒီရဲတပ်ဖွဲ့ကတိုင်တဲ့ဟာတွေကတော့ဒီရဲတပ်ဖွဲ့တွေရဲ့ဆွဲဆိုချက်တွေအပေါ်မှာမကျေနပ်လို့တိုင်ကြတဲ့ဟာတွေပေါ့အဲအဲ့လိုမျိုးခွဲခြားထားတာလေတိုင်ကြတာပေါ့အလုံးပေါင်း100ကျော်80ကျော်ဖြစ်ချင်းပြီးတော့ကျန်တဲ့မှုတွေကကြာနေတယ်ဆိုတာအခုနောက်ပိုင်းဟိုတက်ဆိုင်ရာဌာနတွေကိုပြေးပို့ထားပြီးတော့မှပြောချက်ပြန်ကြားစာမရသေးလို့ကြာနေတာလေဖြည့်ရှင်းပြီးတဲ့အထက်မှာအဂတိလိုက်စားမှုနဲ့ပတ်သက်ပြီးဖြည့်ရှင်းပေးရတာမျိုးမရှိကြောင်းသက်ဆိုင်ရာဌာနအတွင်းမှာဌာနအတွင်းအရေးယူတဲ့အပိုင်းကများပြားကြောင်းထောင်ကျလောက်တဲ့အထိအရေးယူရတဲ့ကိစ္စမရှိခဲ့ကြောင်းတိုင်ကြားစာတွေလာရောက်တိုင်ကြားမှုမှာနင့်နာရဲလို့ထင်မြင်သူတွေကတိုင်ကြားမှုအများဆုံးဖြစ်တယ်လို့သိရပါဗျ။2018ခုနှစ်မေလကနေ2018ခုနှစ်မေလအထိတနှစ်တာကာလအတွင်းတိုင်ကြားစာစုစုပေါင်း116ဆောင်ရရှိခဲ့ပြီးအမှု80ကိုဖြည့်ရှင်းဆောင်ရွက်ပြီးခဲ့ကဖြည့်ရှင်းမှု36မှုကျန်ရှိနေသေးတယ်လို့ဦးမိုးကျော်သူကဆက်ပြောပါရယ်။စကိုင်းတိုင်းဒေသကြီးတရားဥပဒေစိုးမိုးရေးဌာနကို2018ခုနှစ်မေလအတွင်းကစကိုင်းတိုင်းဒေသကြီးဝန်ကြီးချုပ်ဦးဆောင်ပြီးစတင်ဖွဲ့စည်းခဲ့တာဖြစ်ပါရယ်။